ရှေးဝိဇာကြီးများရဲ့ရေစင်16မျိုးကတ်လွပူဇော်နည်းဆိုတဲ့အကြောင်းပြောချင်ပါလေ။ရှေးတုန်းကအဘာဝိဇာကြီးတွေဟာယောဂကပေးတွေကြာရောက်လာပါကလက်နက်ပေးစစ်မှတ်ပေးကြုံတွေ့ရလာပါကအစာရေစာငတ်မှုပေးကြာရောက်လာပါကဒီရေစင်16မျိုးကတ်ခံပြီးကတ်ကြီးသုံးပါးပေးရတာနဲ့လုကင်းအောင်ပြုလုပ်ဆောင်ရွက်ခိုင်ပါလေ။ရေစင်16မျိုးဆိုတာပါလေ။နံပါတ်1ဖျားရေစင်နံပါတ်2တခြားရေစင်နံပါတ်3နှစ်ရည်စင်နံပါတ်4ဝိဇာရည်စင်နံပါတ်5တိုက်ရည်စင်နံပါတ်6နဂါးရည်စင်နံပါတ်9ဇီဝကရည်စင်နံပါတ်8အာယုရည်စင်နံပါတ်9ဘဝဘောကရည်စင်နံပါတ်10စက္ခုရည်စင်နံပါတ်11သစ္စာရည်စင်နံပါတ်12အဋိဋ္ဌံရည်စင်နံပါတ်13ပလဲရည်စင်နံပါတ်14သောတာရည်စင်နံပါတ်15ဒုက္ခရည်စင်နံပါတ်16မေတ္တာရည်စင်နံပါတ်18မင်္ဂလာရည်စင်ဖြစ်ပါလိမ့်ဒီရေစင်16မျိုးကတ်လွန်နေမှာဖျားရေစင်မိမိရဲ့မွေးနေ့မနက်9:45မှာအင်ရှိမြတ်စွာဘုရားကိုတော်မြတ်ကြီးအားတောက်တော်ကြီးမျက်နှာတော်ကြီးလက်စေးတော်ကြီးလို့ရေသုံးမျိုးဖန်ခွက်မှာထည့်ကတ်လွန်ပါနံပါတ်1တရားရေစင်တရားဖြစ်ဖြူတတ်တဲ့၃စုံကိုရေနဲ့ဖြော်ပြီးကတ်ပါနံပါတ်3နှစ်ရေစင်အမွေးနှံတာတစ်မျိုးမျိုးနဲ့ရေနဲ့ရောပြီးကတ်လွန်ပါရေတစ်ခွက်ထဲမှာသွေးပြီးသားနှံတဖြူအနေငယ်ရောဆက်ပြီးကတ်လွန်ပါနံပါတ်၄ဝိဇာရည်စင်အဘာဝိဇာဆရာကြီးများအားရည်သူပြီးရင်းနှီးချမ်းတစ်ခွက်ကတ်လို့ပါနံပါတ်၅တိုက်ရည်စင်အမိနှစ်သက်ရာပန်းတစ်မျိုးမျိုးရင်းနှီးရှိတဲ့ပန်းဖြစ်ရပါမယ်ရည်စင်ကတ်လို့ပါနံပါတ်၆နဂါးရည်စင်မိမိမွေးနေ့နက်9:45မိနစ်ချိန်နွားနို့ပြပြတစ်ခွက်ကတ်လို့ပါနံပါတ်9ဇီဝကရည်စင်သွေးစည်းတစ်မျိုးမျိုးအားရည်နဲ့ဖြော်ကတ်လို့ပါနံပါတ်၈အာယုရည်စင်ရည်တန်းတစ်ခွက်အားအာယုဝရံဒုက္ခပလံလို့နှုတ်က၉ချိန်ရစို့ကတ်တူပါနံပါတ်၉ဘဝဘောကရေစင်ရေတန့်တစ်ခွက်အားဘဝင်တုတပ္ပမင်္ဂလံလို့၉ချိန်တိတိနှုတ်မရစို့ကတ်တူပါနံပါတ်၁၀စက္ခုရေစင်ရေတန့်တစ်ခွက်အားစက္ခုမာစရမာစိတ်နှောင်းလို့နှုတ်မ၉ချိန်တည်းနဲ့ရစို့ပြီးကတ်တူပါနံပါတ်၁၁သစ္စာရေစင်ရေတန့်တစ်ခွက်ကိုမိမိပြုလုပ်မှုတွေဒါနတစ်ခုအားစိတ်ညစ်ပြီးအေးဒီနာသစ္စာဝစဉ်တော့ဟောတုမေတပ္ပရာလို့နှုတ်က၃ကြိမ်တည်းရွတ်ဆိုကလေးပါနံပါတ်၁၂ဒိဋ္ဌံရေစင်ရေတန်းတစ်ခွက်အောင်မိမိစောက်တည်ခဲ့ဘူးတဲ့ဒိဋ္ဌံတစ်ခုကိုစိတ်ညွှန်ပြီးအေးဒီနာသစ္စာဝစဉ်တော့အဋိဌာနဟောတုမေတပ္ပရာလို့နှုတ်က၃ကြိမ်တည်းရွတ်ဆိုကလေးပါနံပါတ်၃ပလဲရေစင်ရေတန်းတစ်ခွက်အောင်တန်ဖိုးတွေကာတာကိုးကောက်ရွတ်ဆိုကလေးပါနံပါတ်၄သောတရေစင်ရေတန်းတစ်ခွက်အောင်သောတဝိညာဏဓာတုလို့နှုတ်က၉ချိန်ရွတ်ဆိုကတ်လို့ပါနံပါတ်၅ဒုက္ခရည်စင်ရေတန့်တစ်ခွက်အားဒုက္ခသူပိတုတ်တော်စပါပန်ကိစိနပါတရေလို့နှုတ်က၉ချိန်တည်းရွတ်ဆိုကတ်လို့ပါနံပါတ်၆မေတ္တာရည်စင်ရေတန့်တစ်ခွက်အားမေတ္တစသဗ္ဗလောကတပိန်မာနတံဘာဝေအပရိမာနေလို့နှုတ်က၉ချိန်တည်းရွတ်ဆိုပါနံပါတ်၁၉မင်္ဂလာရည်စင်ရေတန့်တစ်ခွက်အားတဘလောကဟိထရာမင်္ဂလန္တံဗနမံဟေလို့နှုတ်က၉ချိန်တတိရွဆိုကတ်လို့ပါရေစင်16မျိုးကတ်လို့ပူဇော်ခြင်းဟာတနေ့ထင်းနဲ့အပြီးလောက်ရမယ်လို့မပြောပါဘူးဘယ်နေ့မှမဆိုအမှတ်စဉ်တစ်ဖရာရေစင်မှာစတနေ့၃မျိုးအနည်းဆုံးကတ်လို့နိုင်ပါလေစူတောင်းပုံလည်းရှိပါတယ်ဤရေစင်ကိုကတ်လို့ပြီးတဲ့နေ့ကအစားပြုပြီးအကျွန်ုပ်တို့မိသားစုဟာလှိုင်းကြီးလေအောင်တောင်ကြီးဖွာအောင်ဆိုပြီးတကယ်တော့ဖျားတပီတော်တို့၏မိသားစုပေါ်ကောင်းသောကံအကျိုးသက်ရောက်စေပြီးကကြီးသုံးပါးပေးမှလုကင်းပါစေ။ဤရေစင်16မျိုးကက်လူပူဇော်ရတဲ့အကျိုးဟာခொနည်းသာသမီးပေါင်းနဲ့တရဝအာလုံးအေးချမ်းပါစေ။ဤရေစင်16မျိုးကက်လူပေးတဲ့အချိန်မှစပြီးဖျားတပီတော်တို့မိသားစုပေါ်မှာအငြင်းနေပါပြောက်ပါစေ။အဆိုးတွေကင်းစင်ပါစေ။ဝမ်းနည်းမှုတွေကင်းစင်ပါစေ။ကြက်တီးမှုတွေကင်းစင်ပါစေ။ငမို့ပေမှာလွမြောက်ပါစေမရှိမသိမဝမလမရဒီဟုတဲ့မာငါးလုံးကဖယ်ပါပြီအောင်တက်တည်ပြပါစေအုံတိတ်တိတ်တိမဟာတိတ်တိတိတ်တိအပေါင်းထောင်ပေါင်းတက်เสียတက်ထက်เสียထက်အောင်တိတ်ထတုတီစီတီစီလို့၃ကြိမ်ချက်စုပါရေစင်အကျိုး16မျိုးကလူဟာကြင်ကြိုးကြောင်းဖရာရေစင်မြတ်စွာဘုရားအရေးအောက်အေးချမ်းစွာနားခေါ်နိုင်ခြင်းတရားရည်စင်တရားမေးကုညီဆောင်ရှောက်မှုရခြင်း
နှစ်ရည်စဉ်နှစ်တည်းရဲ့ချစ်ခင်မှုများခြင်းဝိဇ္ဇာရည်စဉ်ဝိဇ္ဇာကြီးများရဲ့မဆာခြင်းဆောင်လျှောက်ခြင်းရခြင်းတိုက်ရည်စဉ်တိုက်များကြည့်ရှုဆောင်လျှောက်မှုရခြင်းနဂါးရည်စဉ်နဂါးတိုက်အဆက်များမိမိအားဆောင်လျှောက်ပေးခြင်းစီဝကရည်စဉ်ကံယောဂဖယ်ရှားခြင်းအာယုရည်စဉ်အသက်ရှိခြင်းဘဝဘောဂရည်စဉ်ဝင်ငွေကောင်းခြင်းသက္ခုရည်စဉ်ကောင်းသောအမြင်ရှိခြင်းကောင်းသောအိဋ္ဌာယုံများသာမြင်ရခြင်းသစ္စာရည်စဉ်သစ္စာပြေဝခြင်းသစ္စာတရားအကျိုးကျေးဇူးခံစားရခြင်းအဋ္ဌံရည်စဉ်အဋ္ဌံတိုင်းပြေဝခြင်းပလဲရည်စဉ်လူများရဲ့နှစ်လိုပွဲကြည်ညိုမှုရခြင်းတောတရည်စဉ်သတင်းကောင်းချရခြင်းဒုက္ခရည်စဉ်စိတ်ချမ်းသာခြင်းဖြစ်ရရခြင်းမေတ္တာရည်စဉ်ချစ်ခင်လေးစားခြင်းခொနရတော်ပြည့်များမှရှင်ဝင်သားလိုချစ်ခင်ခြင်းမင်္ဂလာရည်စဉ်စက်တည်မင်္ဂလာတိုးခြင်းအစားရှိတဲ့ကောင်းကျိုးချမ်းသာတွေရရှိတယ်လို့ပြောချင်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့ဘဝမှာတစ်ချိန်တစ်ခါအခက်အခဲကြီးကြုံခဲ့ရပါကရှေးဘဝိဇ္ဇာဆရာကြီးများရဲ့ရည်စဉ်16မျိုးကတ်လို့ပူဇော်ပါလို့ပြောချင်ပါတယ်။